ခုတည်းပဲညနေကမနေ့ကအလုပ်နဲ့ရပိုက်တယ်ဆိုပြီးဆိုင်တိုင်းရှင်းလုပ်နေကြတယ်ပါရေလူတီပြန်လာခဲ့ပြီးတော့စမတီပြန်လာပြီးတော့ဘစ်စတိုတမတီလေးပြန်လာခဲ့ပြီးတော့ဆိုရင်ငါတို့ဆိုင်ကလူတီပဲတီတန်တိုင်းရှင်းလုပ်နေကြတဲ့ခါကြပြီခနေ့ညနေကဖြစ်ပါဘယ်စီဝင်ချက်လာရေဆိုင်တဲ့ဆိုင်လုံးကလူတီအကုန်လုံးပေါ်လာလို့ပြောပေါ့လူခနဲ့အောင်နေပါလားပေါ်လာရတော့မှအခုမှညနေ3 နာရီကပဲသူတို့ဒီဖန်လာဟိုနေရာမှာရိုက်ပြီးဆောင်အိမ်နေရာမှာရိုက်ပြီးဆောင်ရတူမှလည်းတော့ဟိုဆိုင်မှာဝင်ဖက်အိမ်ဆိုင်မှာဝင်ဖက်ရအောင်တော့စောင်းအခုမနေ့မိုးလင်းက3 နာရီ 40ဟိရဒီကူပြောဆိုခဲ့စနေရလေးဆိုခဲ့ဂျပန်အမီဂေးရှင်းမလေးရှားတဲ့နဂရီစလန်ကိုတဲ့ဒီနေရာကိုဒီနေ့ရောက်လာတယ်ဒါပေမဲ့စိတ်မကောင်းတာတခုကတော့ပြောမှဆိုရှင်ကျွန်တော်မညမတရားနဲ့တို့ကောင်မလေးညမတရားငါတို့ကလိုပေါ်နေထားမတော့မရှိတော့ပဲလေမျိုးလင်းရှဲတက်လို့ရှိသေးတယ်စိတ်လို့မကောင်းဒါပေမဲ့သူ့အတွက်အတန်းနိုင်ဆုံးတစ်ထေးလို့စူးစမ်းပေးမယ်လို့ပြောတာကျွန်တော်မှကြတော့လေဒီနေ့ပတ်ယူရင်ရှောက်ထားတာလေးရှိတယ်ပြီးလို့ရှိရင်ဒီစေးရုံမှာလည်းဒီအရေးပေါ်ကိစ္စနဲ့တော့စိတ်သွင်းထားတယ်ရှိတဲ့ခါကျတော့အဲ့ဒါကြောင့်နည်းနည်းလေးတစ်ထည့်ရလေးတော့အများကြီးပြိုးပြတယ်ဆိုပြတဲ့ခါကျတော့ဆင်ပြေရတယ်လို့ပြောရမယ်အဲကြောင့်မို့မလေးရှားမှာအလုပ်တစ်ခုလုပ်ပြီးဆိုရင်နံပါတ်1အရေးကြီးဆုံးကပြောမှဆိုရင်ဒီတစ်ထည့်ကောင်းနဲ့လောက်တတ်ဖို့ပဲတစ်ထည့်ကောင်းမှအဆင်ပြေမှာဒီမြန်မာတွေအများကြီးပဲဖန်ခံတည်ကြတယ်သူတို့လည်းကဘေးတစ်ထည့်မှရမလာကြတာများတယ်စိတ်မကောင်းပါဘူးအားလုံးဆင်ပြေကြပါစေခုပြန်လွတ်လာပါ